ားလုံးပဲမင်္ဂလာပါ။ဒီကျွန်တော်တို့ recipe ကျူးကနေပြီးတော့ချက်ပြသွားမှာကတော့ဟိုးလက်ကောက်ပဲဖြစ်ပါတယ်။ပါဝင်တဲ့ပစ္စည်းတွေကိုပထမအဆုံး video ထဲမှာပြသထားပါတယ်။ပြီးရင်ကောင်းကြီးမုတ် 400g နဲ့ကိုဆန်းမုတ် 200g စီနေငယ်စားနေငယ်ထည့်ပြီးတော့နှံ့တော့မွေးပေးရပါမယ်။ပြီးရင်ရင်နွေးကိုအငင်းငယ်ချင်းစီထည့်ပြီးတော့နေပေးရပါမယ်။မုတ်သားကိုဣနေအောင်လက်ဖနှောက်နဲ့ဖိပြီးတော့နေပေးရပါမယ်။အဲ့ပြီးသွားတဲ့ခါကျရင်ရေလုံအောင်ပိတ်ပြီးတော့ရေခဲတက်တာထဲမှာ9နိုင်ချာနှက်ထားပေးရပါမယ်။အိုးတွေကိုထန်းလျက်ရေလိုထည့်ပြီးတော့ထက်လျက်ကျူရပါမယ်။ဖက်ညက်တွေအရေးပြောသွားတဲ့ခါကျရင်စကားနဲ့အမိုက်တွေစစ်ထုတ်ပေးရပါမယ်။ပြောင်းရင်စစ်ထားတဲ့ထညက်ကိုပြစ်လာတဲ့အထိကြိုပေးရပါမယ်နှက်ထားတဲ့မုတ်သားလေးကိုအလဲကနေအပေါက်ဖောက်ပြီးတော့အဝိုင်းလေးလေးလှုပ်ထားပါမယ်စီဘူးထဲမှာထည့်ပြီးတော့ကြော်ရပါမယ်စီဘူးထဲမှာကြော်ပြီးသွားတဲ့ခါကျရင်တော့အားလုံးကြိုက်ပြီးတော့မွှေးလဲမွှေးလာတဲ့မုန်းလက်ကောက်ကိုပူပူလေးနဲ့အရသာရှိရှိစားလို့ရပြီဖြစ်ပါတယ်ကျေးဇူးတင်ပါတယ်